ကောဇာတကရေ1382ခုနှစ်ဒုတိယဝါစုလပြည့်ကျော်တရက်ခရစ်နှစ်2010ပြည့်နှစ်ဇူလိုင်လ29ရက်အင်္ဂါနေ့ကတိရနေပြီးတော့ရှောက်ထားစရာရှိတာရှောက်ထားပြီးလို့ရှင်အာလုံဝါစုမယ်ပေါ့ဝါစုတဲ့အခါမှာခတိုင်းကလိုပဲတာမဏေတွေရောအာလုံဒီလိုဆရာသမားတွေရဲ့ထုံစံရညွန်ကြားချက်ရတာမဏေတွေရောအလုံးဝါဆိုမယ်တကယ်လို့ဒီဝါတွင်မှာယဟန်ဖြစ်မဲ့သူရှိလို့ရှိရင်လည်းပဲတာမဏေရဆိုထားတဲ့ဝါနဲ့တာမဏေတုံးကဆိုလိုက်တဲ့အတွက်ဝါတွင်မှာယဟန်ဖြစ်သွားရင်ဒီဝါလည်းရေတွက်လို့ရသွားတယ်ပေါ့နော်ဒါကြောင့်မို့အကျိုးတော့မမဲ့အလုံးဝါဆိုမယ်ဝါဆိုစီးအနေနဲ့လည်းပဲလေးပဲလေးတယ်မှာအုတ်တိုင်းနေခတ်ထားတဲ့အတွက်ထူးခြားထားစရာမလိုတော့အဲ့တော့ဒီနေ့နေနဲ့လည်းပဲဒီလိုတို့အနေနဲ့စီရင်လေးတွေဒါလေးတွေပြောင်းသွားဖို့အစီအစဉ်ရှိတယ်ဒီစာချတဲ့နေရာမှာအုတ်ချုပ်ရည်အနေနဲ့လည်းပဲနာယကအဖွဲ့အနုနာယကအဖွဲ့ကဏဝဇကစာချကဏဝဇကအကူစာချပေါ့အကူကိုရှေ့ရမတဲဘဲနဲ့နောက်ကနေပြီးတော့ကဏဝဇကအကူစာချအဲ့ဒါလေးတွေရေးတာကောင်းတယ်အဲ့တော့ဒီလိုဆင်းဆင်းရှိတဲ့ထဲမှာဒီတာမဏေကျော်ပွဲမရခဲ့ဘူးဓမ္မစရိယာမှာတကြံနှစ်ကြံဆွဲတဲ့ဒီအကူစာချဖြစ်နေဒီလိုတို့ရှောက်ထားခဲ့တယ်ပြောကြားခဲ့တယ်တာမဏေကျော်ပွဲရခဲ့တယ်ဆိုရင်တော့အကူစာချဖြစ်ပြီးတော့တကြံဆွဲတဲ့ချိန်မှာဒါကဏဝဇကစာချဖြစ်နေတတ်မှတ်တယ်အဲ့တော့အဲ့ဒီထဲမှာတပည့်တော်ရှောက်ထားချင်တာကဘာလဲဆိုတော့ကဏဝဇကအဖွဲ့မလုံလောက်ဘူးဆိုလို့ချင်းတပည့်တော်အကြီးတွေအနေနဲ့အကူစာချတဲ့အခြားနိုင်တဲ့ပုဂ္ဂိုလ်စွန့်အားရှိတဲ့ပုဂ္ဂိုလ်ကိုခြာခိုင်းတယ်အဲ့ဒီချိန်မှာဒီစာချတွေနဲ့အတူတန်းတူဒီလက်လက်ပါပါညာစတိအဖြစ်အဲ့ဒါလေးတွေဝေဖန်ဖို့လေတပည့်တော်ညွှန်ကြားထားတယ်ပေါ့နော်အဲ့တော့တတ်မှတ်ချက်ကတော့ဒီတိုင်းပဲပြန်ပြီးတော့လျှော့မပေးတော့ဘူးအဲ့တော့ကဏဝဇကစာချဖြစ်လာပြီဆိုရင်လည်းသူများတဲ့ထူပြီးတော့သူများတဲ့ပို့ပြီးတော့လုံလောက်ဝီရိယနဲ့ကြိုးစားပြီးတော့စာချပေးဖို့တပြီးတော့အဲ့ဒါအားလုံးကိုတိုက်တွန်းနေပေါ့နော်တကယ်တော့ဘီဝန္တာတွေဘာတွေဆက်ပြေးအောင်မယ်ဒါဆိုရင်တော့တက်မျိုးပေါ့ဒီလိုမှမဟုတ်ဘူးဆိုရင်တော့တက်နိုင်တယ်များကြိုးစားပြီးတော့အလုပ်လုပ်ပေးပါဒီမှာစာချရင်းနဲ့ကြောင်းတိုက်တွေပါတယ်ရသွားပြီဆိုရင်လည်းဒါသွားဖို့တကယ်လို့မရသေးဘူးဆိုရင်ဒီမှာစာချရင်းနဲ့စောင်းရင်းနဲ့ဒါဘုံကံလျောက်ပေါ်လာလို့ရှိရင်ဒီလိုတို့နေနဲ့လည်းစီမံပေးရမှာပဲခုလည်းပဲစာချဘုံကြီးဥတည်စွန်သွားတယ်ဒါသူ့အနေနဲ့လည်းပဲစိတ်ဝင်စားတယ်ဆိုလို့ဒီလိုတို့ဒီကြောက်တလုံးရွာကကြောင်းလက်လက်မှုရှိတာနဲ့တိုက်ဆိုင်တော့သူ့အနေနဲ့လည်းပဲစိတ်ဝင်စားတယ်ဆိုတော့ဒီနေရာလေးကိုသူ့ကိုရထားတယ်မီလည်းပဲ24နာရီသူတို့ကတောင်းမှန်သေးတယ်။နောက်ပြီးတော့ဒီနေရာမှာစာရေးမယ်ဒါကောင်းတဲ့နေရာလေးတစ်ခုလို့တပည့်တော်မြင်တယ်ပေါ့။နောက်ပြီးတော့လမ်းပန်းဆက်တွေရေးလဲငစုံနဲ့လည်းမဝေးဘူး။မြေကူးလိုက်ရင်ရွာတကြီးရောက်ရင်စကိုင်းနဲ့လည်းပဲနေနေတော့လမ်းပန်းဆက်တွေရေးလည်းပဲကောင်းတယ်။အဲ့တော့နောက်ဆုံးမှာသူနေဖြစ်တယ်ဆိုရင်တပည့်တော်အနေနဲ့မှန်းထားတာကဒီကနေပြီးတော့တန်ခါချင်းပိတ်လို့တင့်တော်တဲ့ပုံကူလေးတွေရှိတယ်ဆိုရင်အဲ့မှာတစ်နှစ်အခြေခံတင်ပြီးဒီမှာဦးစားပေးလက်ခံတဲ့စနစ်ဒါလေးတွေဒီမှန်ထားတဲ့အတွက်သူ့ကိုလည်းပဲပြောပြတော့သူကလည်းပဲစိတ်ဝင်စားရတဲ့ပေါ့နေမဲ့သဘောရှိတယ်အဲ့တော့ကျန်တဲ့တန်ခါတွေလည်းပဲကိုဘုံကံလျောက်သူ့မို့ကြောင်းတက်ရဲ့ဘုံကံလျောက်ပေါ်လာလို့ရှိရင်တော့သူကသူလှုပ်ပေးဖို့တပည့်တော်အနေနဲ့အစီအစဉ်ရှိပါတယ်အဲ့နောက်တစ်ခုဒီလိုပြောချင်တာကတော့မြတ်စွာဘုရားဆရာတော်ရဲ့ဆန္ဒနဲ့လည်းအညီပေါ့နော်ခုတပည့်တော်တို့ကြောင်းတိုင်းမှာနာယကတွေခံထားတဲ့အထဲမှာဆရာတော်ရေးသွားတာကတကြတိဟဘီယွန်တာအနည်းဆုံးလို့သူဒါမျိုးစာချုပ်လေးရေးသွားတယ်။သို့တော်နာယကဘုန်းကြီးဥဝိညာဇာရအနေနဲ့အနစ်နာခံခဲ့ရတာတွေရှိတယ်။ရှေ့ရနေပြီးတော့အကြီးဆုံးဖြစ်တော့ခိုင်းနှမြလောရတာတွေလည်းပဲရှိနေတယ်။ဆရာတော်လည်းပဲသူ့ကိုကြီးမားတာတယ်ပြီးလည်းပဲပြီးနိုင်ပါတယ်နှစ်နှစ်လိုသေးတယ်ပေါ့နော်။အဲ့တော့ဒီထဲကနေပြီးတော့အခြားတိုက်တွေနဲ့မတူပဲနဲ့တပည့်တော်အနေနဲ့နာယကတွေထဲမှာဝန်ဆောင်နာယကစာချအဖွဲ့ထဲမှာပေါ့နာယကဘုန်းကြီးဥဝေနာစာရကိုဥက္ကဋ္ဌအဖြစ်နဲ့တပည့်တော်ဒီနေ့ရစပြီးတန်ခါတွေကို
ပြောကြတယ်ပြီးရင်တာရုခေါ်ပြီးတော့အတီးပြုမယ်ပေါ့နိုင်ရဘုန်းကြီးဥဒိလာနန္ဒပြီးရင်သားကိုရွှေစည်ဒီမသွားခင်မှာဒီမှာအတွင်ရေမှုဖြစ်နေနိုင်ရကစာချအဖွဲဝင်နေတယ်မှာအတွင်ရေမှုဖြစ်နေဒါတမတ်လိုက်နေပေးကြောင်းနေနေဆိုရင်ဘာတူသွားမလဲဆိုတော့တိုက်အုပ်သဘောမျိုးဖြစ်သွားတယ်ပေးကြောင်းသဘောတရားဆိုတာပြောလို့မရဘူးပေါ့ အဲ့တော့မြတ်စွာဘုရားဆရာတော်ကလည်းဒါမျိုးလေးကိုတပည့်တော်ကိုအရေးအမြတ်ပြောဦးတယ်တပည့်တော်လည်းပဲဒါဖြစ်တဲ့နယ်လို့လက်ခံလိုက်ပါတယ်စိတ်ထဲကနေပြီးတော့ဆရာတော်လည်းပဲဘာမှပြန်မလျှောက်ပြီမဲ့စိတ်ထဲကလက်ခံလိုက်တယ်ဒါကြောင့်မို့ဒီနာယကစာချအဖွဲ့တွေထဲမှာဝါလည်းပဲအကြီးဆုံးဖြစ်တဲ့ဥဝေနာစာရနောက်ပြီးတော့ဥဒိလာနန္ဒဒီနှစ်ပါးကိုကြောင်းတိုက်စီးမြင်အရာရော အားလုံးနဲ့လည်းပဲတပ်ပါရဖြစ်ပြီးတော့အားလုံးလည်းကောင်းကောင်းမွန်မွန်ဒါရှင်ရင်နီနီညီညွတ်ညွတ်ဆောင်ရွက်နိုင်တဲ့ပုံကိုယ်တွေစာချဖုန်းကြီးတွေဖြစ်တဲ့အတွက်နိုင်ရဖုန်းကြီးဥဝေညာစာရာကိုဥက္ကဋ္ဌဖြစ်နေနိုင်ရကစာချဖွဲ့တွေရဲ့ဥက္ကဋ္ဌနိုင်ရဖုန်းကြီးဥတီလန္ဒပြည်ဝန်သားကိုအတွင်ရေမှုကျန်တာတွေရဲ့အဖွဲ့ဝင်ပေါ့အဖွဲ့ဝင်ပေမဲ့လုပ်ငန်းတွဲလုံးမှာအား
ตะบี้တော့မရှိတဲ့တကယ်လို့များတခုခုဖြစ်ခဲ့ရင်မြတ်စွာဘုရားဆရာတော်ထံဒီကြောင်းတိုက်ဟာလူလူပြန်ရောက်သွားမှာပဲအဲ့တော့ဆရာတော်ကလည်းပဲခုကသဘောတူထားတဲ့အတွက်ဒါမျိုးလေးပြောဘူးတဲ့အတွက်ဒါတပီးတော့နေနဲ့ဒီနေ့လျှောက်ထားတယ်ဘုန်းကြီးဦးဝန်တာပါလာတော့နေပေါင်း၁၀စုနဲ့လည်းတော်တော်ကြော်နေပြီခုချိန်လည်းသူကသူတရားလုံးလုံးပြရစေဆိုဒါမျိုးပဲခွင့်ယူထားတော့ အဲ့တော့လုပ်ငန်းလည်းပဲလုပ်ခဲ့တဲ့အနစ်နာလည်းပဲခံခဲ့တဲ့အကြောင်းကြောင့်ဆရာတော်အကျံပေးတဲ့ဟာကိုတပီးတော်အနေနဲ့ပါဇက်ကထုတ်မလျှောက်ခဲ့ပြီမြဲခုတော့တရားဝင်မဲ့အားလုံးကိုပံပြောပါတယ်။ဒါကြောင့်ဒီအစီအစဉ်ကိုနိုင်ကဘုန်းကြီးဝိညာဉ်သာရပြီးတော်တာကိုနိုင်ကစာချအဖွဲ့ရဲ့ဥက္ကဋ္ဌတာဝန်နိုင်ကဘုန်းကြီးဦးတီလာနန္ဒာပြီးတော်တာကိုနိုင်ကစာချအဖွဲ့ရဲ့အတွင်ရေမှ
ဒီကြောင်းရာတွေဒီချင်းရာတွေကိုအာလုံသဘောတူလို့ရှိရင်အာလုံသာရုသုံးချိန်ခေါ်ပေးပါ ရတ္တိယဆရာတော်တည်ရင်လည်းဆရာတော်လက်ခံမဲ့သဘောရှိတယ်ဆရာတော်ကတာမျိုးလေးပြောခဲ့ဖူးတယ်ပေါ့တပည့်တော်အနေနဲ့လည်းတိုက်တာအတွက်အနစ်နာခံလှုံ့ဆောင်ချက်တွေဒါတွေရှိတယ်နောက်ပြီးတော့ကျန်တဲ့နိုင်ငံတွေနုနိုင်ငံတွေနဲ့လည်းတာဟဇာတာဖြစ်တယ်ဘယ်သူပဲနေနေလက်တွဲပြီးတော့လှုပ်ကြမှာပဲအခွင့်အရေးပို့ယူဖို့ဒါပေးတာမဟုတ်တချိန်မှာတခုခုဘာမှပြောလို့မရဘူးပေါ့တည်ခြင်းသဘောတရားရဒါကြောင
ဆာချာစွန်းရင်လည်းရှိတယ်ကိုယ့်ရဲ့စာဝါလည်းနိုင်နေမှုရှိတယ်ဆိုလို့ချင်းတောင်းပေးလို့ချင်းတန်တန်နေများအဲ့ဒါလေးတွေလည်းကုလုပ်ပါခဏဝဇကစာချာအဖွဲ့ဝင်ဖြစ်ကတော့တတ်မှတ်ထားတဲ့စီမံတိုင်းပဲထပ်ပြီးတော့အတည်ပြုပါတယ်လျှော့ပြီးတော့မလုပ်တော့ဘူးဒါကတစ်ချက်နောက်တစ်ချက်ကဒီတန်ပြီးကဝါစုတင်ငန်းတွေကိုတပြီးတော့ပံပြောပေးမယ်တပြီးတော့စောစောပိုင်းတော့ကတကြတီတာကတကြရကတ်ခဲတာအလုံးသတိတုံးလုံးတင်ငန်းအကောင်းနေအလုံးပြေဆုံးခဲ့တယ်ပေါ့ဒုတိယဝါစုလောက်ဖွယ်နေမှာလည်းပဲနာယကစာချအကူစာချတွေကိုတော့မာတင်တင်ငန်းလို့သူတို့ကသူတို့သတ်မှတ်တာပေါ့နောက်ကျန်တဲ့တန်ဃာတွေကိုတော့စကိတ်တင်ငန်းအဲ့ဒါလည်းပဲတစုံစီအလုံးကတ်လိုက်မယ်နောက်စောစောပိုင်းဝါစုလောက်ပြီပထမဝါစုလောက်ပြီမတိုင်မီတုန်းကရှင်ဟန်းတော်အလုံး တာမဏိကျော်တွေကိုတပည့်တော်အနေနဲ့သင်္ကန်းကောင်းတွေကတ်ခဲ့တယ်အဲ့တော့ကျန်တဲ့တန်ဃာတွေရှိနေတယ်အဲ့ဒီခုနကရဟန်းတော်တွေထဲမှာမရသေးတာရှိလို့ရှင်လည်းပဲဥဒိဋ္ဌာညာနာစီသွားလျှောက်တပည့်တော်စီလွတ်ပြီးတော့ဥဒိဋ္ဌာညာနာအဲ့ဒါလေးကိုတိုင်မြင်ပြီးတော့လှူလိုက်ပါခုဟာတော့ကိုရင်တွေကလည်းပဲတာမဏိကျော်ဖွဲ့ရတဲ့ကိုရင်တွေကပြီးသွားပြီကျန်တဲ့ကိုရင်တွေရှိတယ်အဲ့ဒီကျန်တဲ့
Ero jane te ma damani cho tediya zin koyen ni hu Puma siwanji zwa chile Ero udeka nyana damani cho tediya zin ni hu Puma siwanji tengan lupe lai ba Diya bian lu zin takare lu lai do bono nyabai ma
Now, Janet and Ariuro, the Yodaton, Raleigh, Lupe Leva. Babylores, the Bengani, Yabida, Ripshit, Mialebe, Mian, and Daro, Sao Puru, Baru, Dali, to be a genuine Piro, Sempiadum, and Shapa, and Taoji, wherever. Ero, Tadias and Dominator, C1C, Puma, C1C, Lupeva, Janet and out the Yodaton, Luleva, saying lady in a Lopeva. ကျန်တော်တွေထဲမှာလည်းပဲနောက်ရောက်လို့ဖြစ်ဖြစ်ဘာဖြစ်လို့ခီးသွားလို့ဖြစ်ဖြစ်ကျန်နေခဲ့တာရှိရင်လည်းပဲတပည့်တော်စီလာလျှောက်ပြီးတော့အဲ့ဒါဥဒိဋ္ဌာဏ်ညာလူပေးလိုက်ပါအဲ့ဒီချက်ကိုလည်းပဲအားလုံးပံပြောပါတယ်ကျန်တဲ့ရာပိသားတန်ဃာတွေတို့မလူတော့ပါဘူးကဲဒါလောက်ဆိုလို့ချင်းတပည့်တော်ပံပြောတဲ့ကိစ္စအားလုံးဒီနေ့ညတော့ဒါလောက်ပဲရှိပါတယ်ဒါကြောင့်အားလုံးခုရှောက်ထားခဲ့
ဒီနေ့ပကံသွားတဲ့တန်ဃာတွေအတွက်ဒီလိုကြောင်းဟာဆွမ်းဆန်80ထဲလှူလိုက်တဲ့ဒါကိုလည်းပဲတန်ဃာကိုပံပြောပါတယ်။နှစ်ကြိမ်မြောက်ပံပြောပါတယ်။၃ကြိမ်မြောက်လည်းပံပြောပါတယ်။ဒါကြောင်းအပြင်ကိုပို့လာဆိုတော့ဖရာဘုရားတဲ့ကိစ္စဆိုတော့ဒါဟိုလိုကြောင်းတိုက်နဲ့မသက်ဆိုင်တယ်လို့ဖြစ်နေတဲ့အတွက်တပည့်တော်ပြေကင်းအောင်ပံပြောလာပါ။ကဲအားလုံးစူပေါင်းပြီးတော့တပည့်တော်လျှောက်ထားခဲ့